ရုပ်ကပွဲမှာမဲယုံမှုတွေအနေနဲ့တာဝန်ထမ်းဆောင်ကြမဲ့ဆရာဆရာမတွေအတွက်ကျန်းမာရေးစောင့်ရှောက်မှုကိုအစိုးရကအပြည့်အဝတာဝန်ယူပေးဖို့လိုအပ်တယ်လို့အခြေခံပညာရေးလှုပ်သားသမဂ္ဂများအဖွဲ့ဝင်တွေကပြောဆိုပါတယ်ဒီသတင်းကိုစုအတွေကပေးပို့ထားတာပါနိုဝင်ဘာလ10ရက်နေ့မှာကျင်းပမယ့်2020ထွေထွေရွေးကောက်ပွဲမှာမဲယုံမှုအနေနဲ့တာဝန်ထမ်းဆောင်ကြမဲ့ဆရာဆရာမတွေအတွက်အစိုးရကနေကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်နဲ့အညီအပြည့်အဝတာဝန်ယူပေးဖို့အခြေခံပညာရေးလှုပ်သားသမဂ္ဂများအဖွဲ့ဝင်ဦးမင်းမင်းထွက်က DBB ကိုပြောပါရစေ။ဒါအပြင်အခုလိုကိုဗစ်ဖြစ်ပေါ်နေတဲ့ကာလမှာအသက်ကြီးတဲ့ဆရာတွေနဲ့ယောဂအခမ်းရှိတဲ့သူတွေကိုမဲယုံမှုတွေအနေနဲ့တာဝန်မပေးဖို့လိုတယ်လို့ဆိုပါရစေ။အသက်ကြီးတဲ့လူတွေပဲပေးပါနောက်ပြီးတော့ကိုယ်ဝင်ဆောင်တဲ့ဒီကလေးမေတွေဆက်ဆံမှုတွေပြင်ပြီးပါနောက်ကျမကြီးမကောင်းတဲ့လူတွေအဲယောဂအခမ်းတော်တော်များများရှိဖို့ပေါ့နော်ယောဂအခမ်းရှိရကျန်ကြီးဆက်မကြီးကိုပြင်ပြီးဖို့လိုပါတယ်အဲ့ဒီညီမမကျန်တဲ့တာဝန်ထမ်းဆောင်တဲ့ဆရာဆံမတွေရဲ့ကျမကြီးစောင့်ရှောက်မှုကိုအပြည့်အဝတာဝန်ယူပေးဖို့လိုပါတယ်အဲ UNICEF World Commission ကတော့လည်းနိုင်ငံတော်အစိုးရတော်တော်အဲ့ဒါကိုတော့ပြည်ထောင်စုကဟိုကျမကြီးကိုညီစာကညွှန်ကြားခြင်းနဲ့အညီပြည်ပြည်ဝဝတာဝန်ယူပေးဖို့လိုပါတယ်လို့ကျွန်တော်မေးရမှုတွေအနေနဲ့တာဝန်ထမ်းဆောင်နိုင်ဖို့အတွက်ဆရာဆရာမတွေဟာသူတို့တာဝန်ထမ်းဆောင်ရမယ့်နေရာတွေကိုတော့ရောက်နေကြပြီးအခုလိုတော့ရောက်တဲ့အခါမှာလည်းလန်ခီမှာအဆင်မပြေမှုတွေကြုံတွေ့နေရပါတယ်။မေးရမှုတွေအနေနဲ့တာဝန်ထမ်းဆောင်ဖို့ပြန်လာတဲ့ဆရာဆရာမတွေကိုတိခိုခန့်တွေကလက်မခံတာတွေရှိသလိုစားတောက်ဆိုင်တွေကလည်းလက်မခံတာတွေရှိနေတဲ့အတွက်ဆရာဆရာမတွေဟာလက်မပေါ်မှာပဲစားတောက်အနားယူနေရတဲ့အခြေအနေတွေနဲ့ကြုံတွေ့နေရပါတယ်။ဒါကြောင့်မင်းယုံမှုတွေအနေနဲ့တာဝန်ထမ်းဆောင်ဖို့ပြန်လာကြတဲ့ဆရာမတွေကိုသက်ဆိုင်ရာကိုဗစ်ကော်မတီကနေတာဝန်ယူပေးဖို့လိုတယ်လို့ပြောပါတယ်။အခုလိုကိုဗစ်ရောဂါဖြစ်ပေါ်နေတဲ့ကာလမှာမိမိတို့ကျန်းမာရေးအတွက်စိုးရိမ်ပေမဲ့လေနိုင်ငံတော်ကပေးအပ်တဲ့တာဝန်ကိုမပြတ်မကွက်ထမ်းဆောင်တော့မယ်လို့အမကကျွမ်းသုံးပင်ကျောင်းအုပ်ကြီးကပြောပါတယ်။ကျွန်တော်တို့ကနိုင်ငံတော်ကပေးတဲ့တာဝန်ကိုကျွန်တော်တို့ဘရောမှာမင်းပြည့်ပြီးသွားဘူး။ကျောင်းလဲမိမိရဲ့ဟိုတာဝန်ကြရတယ်မှာမယုံဘူးကြီးနိုင်ငံတော်ဝင်ပြီးအဲ့ဒီမှာရုပ်မှုတွေဒါတွေကျွန်တော်တို့တော်တော်များများသမာဓိရှိနေကျွန်တော်တို့အားလုံးအတူတူသွားသာပြီးနိုင်ငံရေးပတ်ကင်းပါလေကျွန်တော်တို့ကလွှတ်ဆောင်ပါပါအဒီကြော်လဲကျွန်တော်တို့ဆရာဆရာမတွေအကုန်လုံးကလည်းအဖြစ်ရှိပါတယ်အဲ့ဒီနိုင်ငံဒီလူအပ်တဲ့နေရာမှာကျွန်တော်တို့တောင်းတဲ့လဲကျွန်တော်တို့အဖြစ်ရှိကြတာဒါကျွန်တော်တို့ကတော့အကုန်လုံးဒီစိတ်ထဲမှာဘာလို့ပေါ့နော်ဟိုဆိုရင်ဒီရှိရစရာလေဒါကျမ်းမာကြီးဒါပါလို့ဖြစ်နေစတာဒါကြောင့်ဟိုပေါ့နော်ဒီချိန်မှာတော့ကျွန်တော်တို့ဝင်တိုင်းတွေကိုအဲဆောင်ပြီးတော့အကျိုးဆိုရင်ပုတ်ခတ်ပြီးဒေတာလေးတွေအဒေတာလေးတွေနောက်ပြောဆိုတဲ့အပြောဆိုလေးတွေဒါတွေကိုကျွန်တော်တို့ကတော့အလုပ်နဲ့ပဲပြန်ပြီးတော့ဆက်ပြီးကြပါမယ်ဆိုတဲ့အကြောင်းပြောကြပါမယ်ဟုတ်လာမယ့်2020ရွေးကောက်ပွဲမှာမေးယုံမှုအနေနဲ့တာဝန်ထမ်းဆောင်ဖို့အတွက်အခြေခံပညာဦးစီးဌာနကနေဆရာဆရာမနှစ်သိန်းနီးပါးကိုတာဝန်ပေးထားတာဖြစ်ပါတယ်ကျမကတော့စုစုသွေးပါ